လျားရခုံနေပါတယ်ဒီဟာပို့ရပထမဆုံးနှုပညာလှူရှားမှုလို့လည်းပြောလို့ရတယ်နှုပညာလောကတော့ပထမဆုံးဆွဲခေါ်လာတဲ့ကားလေးလို့လည်းပြောလို့ရတဲ့အတွက်ကြောင့်မလို့တုံးတယ်လည်းစောင့်ခဲ့ရဆိုတော့ပေါ့နော်အရန်ရခုံပါတယ်ဟုတ်တယ်ဒီဆိုင်ခက်ခဲကြဟိုပို့ကနှုပညာကြည်ဝဲဦးတော့ရှိပေမဲ့ပေါ့နော်နှုပညာနဲ့အလန်းဝေးခဲ့ရအရန်ကြရတယ်ပေါ့နော်အကြောင်းလည်းသွားတက်တယ်ဆိုတော့စစကျင်းမှာပဲဒီကားစားရိုက်မယ်လို့ကြားရတဲ့အချိန်မှာဘာမှမသိသေးဘူးဘာမှနားမလည်ဘူးပေါ့နော်အဲ့ချိန်မှာဟိုကင်မရာအရန်ကြောက်တဲ့အချိန်လည်းရှိရကင်မရာရှိရလို့ကဘာလို့လို့လို့မှမသိတဲ့အချိန်တွေလည်းရှိရအဲ့လေရှိရပြီးတော့ကိုကစကားပြောအရန်မြန်တယ်ရဲမြန်တဲ့အတွက်ကြောင့်မလို့အရန် slow down လုပ်ခဲ့ရအဲ့လိုအချိန်တွေအမှတ်တရရပါပဲဟုတ်ဟုတ်ဘာလို့ပပလေးဖြစ်တယ်ပေါ့နော် तू ကဟို session နဲ့ကမလေးအဲ့လိုမျိုးအရန်ချစ်ကန်ကန်နဲ့ဟိုကလေးလိုပဲပေါ့နော်အပြင်ထဲကထပ်တူကြလားဆိုတော့လွတ်လပ်ပေါ်ပါတော့ထပ်တူကြရဲဒါပေမဲ့အဲ့လိုမျိုးဟိုချစ်ကန်ကန်တော့ထပ်တူမကြတော့အဲ့လိုမဟုတ်ဘူးကိုကအဲ့ဒီထက်နဲ့အရန်အခက်ခဲရှိခဲ့ဘူးကအဲ့လိုမျိုးချွဲပြီးတော့မပြောတတ်ဘူးပေါ့နော်စကားကိုအဲ့လိုမျိုးဟိုမှာကျအရန်စကားကိုချွဲပြီးပြောရဲဟိုချစ်ရကောင်ပြောရပါနော်ကိုကအဲ့လိုမျိုးအရန်မကြောက်ဘူးပြင်မှာကျတော့အဲ့အတွက်ကြောင့်မလို့အရန်ခက်ခဲအဲ့ဒါလေဟုတ်ဒီဝဲနဲ့စုံတဲ့ခံနေပါပါဒီဝဲအဲ့ထက်မှလည်းအတော်ဖြစ်ပြုတ်ဆောင်လာရဲဆိုတော့အများကြီးပေါ့နော်တကယ်ရိုက်တဲ့အချိန်မှာကျတော့ဒီဝဲကဆရာတောက်လို့ဖြစ်သွားတယ်ဟိုအတော်ကြောက်တဲ့ဆရာဆရာတောက်လို့ဖြစ်သွားတဲ့ကြောင့်မလို့ရှင်ခဲ့ရလည်းရှိရဒါပေမဲ့ဒီဝဲအများကြီး support ပေးခဲ့ဟုတ်ဟုတ်အဲ့တော့ကိုကိုတည်းမထားမိဘူးပေါ့နော်ဟိုကအဲ့လိုမျိုးလိုက်ပြီးအတူယူပြီးလောက်ခဲ့တာမရှိရတဲ့ကြောင့်မလို့ကိုကကိုလုံးတင်တာတော့ကိုလုံးခဲ့ပါတော့အဲ့လိုမျိုးကြီးတော့တတိမထားမိပါဘူးဒါကတော့သူတို့ဆုံးပြပြအမှတ်ပေါ့နော်ကိုကတော့ဟိုအကောင်းဆုံးစူးစမ်းခဲ့တယ်ဒါပေမဲ့အခု3နှစ်ကြာခဲ့တယ်အခုချိန်မှာပြန်ကြည့်လို့ရှိရင်ကိုကလည်းဂျာရဲမှာအများကြီးလုံးခဲ့ရဆိုတော့ပြန်ကြည့်ရှာအမရရရှိရဒီညမှာဆိုပြန်ပြင်လို့ရအရာအများကြီးရှိရဒါပေမဲ့လည်းအစ်တယောက်နေနဲ့ကိုကိုပြန်ကြည့်မယ်ဆိုလို့ရှိရင်တော့အကောင်းဆုံးစူးစမ်းခဲ့ရလို့တော့ယုံကြည်တယ်ဟုတ်အဝေးရောခဏခဏပြန်ဖတ်ပြတယ်ဒီတော့ကတော့ဆက်ကြရဒီဆက်လုပ်ခရပြောရတကယ်လုံးမလားတကယ်လုံးမဆိုရင်အဆုံးတိပေါ့နော်ဟိုအောင်မြင်အောင်လုပ်ပါလို့ပြောရဆိုတော့ဘေးကနေလည်းခွင့်ချင်ပြီလည်းအမြဲ support ပေးရဆိုတော့တိတိနိုင်မှာတော့မရှိပါဘူးအဲ့လိုမျိုးကိုကိုမမန်းပါဘူးဒီကားလေးကိုပိတ်တဲ့လက်ထဲကိုပိတ်တဲ့ရင်ထဲကိုပဲဒီအခရာဆိုရဲဇက်ကောင်လေးကရောက်သွားမယ်လို့ပဲရောက်သွားစေချင်ပါတယ်ဟုတ်ဒီမှာတော့မန်းလို့ရပါတယ်ဒီဝဲအိတ်ကားမှာဟိုဒီဝဲတို့ဟိုကိုနေတို့ကြောင့်ဘေးကနေပြီးတော့မှုတီအရန်ရခဲ့ရလည်းရှိရပေါ့နော်အဲ့လောက်ထိသူတို့မှုတီအရန်ကောင်းခဲ့ရဟုတ်အိတ်ကားမှာโอเคပါနောက်လာစနေနေ့ကြပါရှင်ရွှေချမတ်တို့ယုံတင်มาတော့မယ်အဲ့အတွက်ကြောင့်မလို့ပို့အားပေးကြပါလို့ကောင်းတာဆိုတော့လေးဝင်မပေးကြပါလို့အားလုံးကိုကျေးဇူးတင်ပါတယ်